ဒီကနေ့မနက်အစောပိုင်းမှာတဲ့ဂျိုရှူအာဘန်ရဲ့ပေးအဟခံလိုက်ရပါတယ်ဂျိုရှူအာဘန်လိုလူမျိုးတော်မှပဲပေးအဟခံရတဲ့ဆိုတော့တော်ကြီးမှပဲဆိုးဝါးလွန်းတယ်ပေါ့နော်ကျွန်တော်အနေနဲ့ဒီမနက်ခင်းမှာပေါ့နော်အဲ့ရလူလိုချင်းဂျိုရှူအာဘန်ရဲ့ပေးတဲ့ကိုဝင်ကြည့်လိုက်တဲ့အခါမှာဖီဘေရိုအုပ်စုကရေကန်ထဲကိုခုန်ချနေတဲ့ဗီဒီယိုကြီးပါလာခဲ့တယ်ပေါ့နော်အတော်လေးလည်းရည်ချင်စရာတော့ကောင်းတယ်အဲ့ဒီလိုပဲပေါကီယာဗီဒီယိုပေါင်း၄-၅ခုအထိကိုဂျိုရှူအာဘန်ရဲ့ပေးတယ်မှာတင်ထားတာကိုတွေ့ရတယ်တချို့မသိတဲ့သူတွေကကြတော့ဂျိုရှူအာဘန်ကဒီလိုဟာတွေလဲတင်တာပဲလားဆိုပြီးပြောတာလည်းရှိတယ်ဒါပေမဲ့တချို့တော်တော်များကတော့သိပါတယ်ပေါ့နော်ဂျိုရှူအာဘန်အနေနဲ့ကပေးအဟခံလိုက်ရပြီဆိုတာကိုသိကြပါတယ်ယုတ်တိရဲ့ဂျိုရှူအာဘန်ရဲ့ပေးနံပါတ်နဲ့ပေါကီယာဗီဒီယိုတွေတက်လာခဲ့လို့ရှိရင်ဒီယာကဂျိုရှူအာဘန်လောက်တာမဟုတ်ပဲနဲ့ page ကိုဟတ်တဲ့သူတွေကတော့လောက်တယ်ဖြစ်တယ်ဆိုတာကိုကျွန်တော်ကသိစေချင်လို့ပေါ့နော်ဂျိုရှူအာဘန်အနေနဲ့ဒီပြဿနာကိုလည်းဖြေရှင်းနိုင်မယ်လို့ကျွန်တော်ကတော့ထင်တယ်ဒီမှာနိုင်ငံမှာရှိတဲ့တခြားတခြားသော page ပိုင်ရှင်တွေလည်းဒီလိုဟန်နီမျိုးကိုခဏခဏခံထားရတာဆိုတော့ဒါအမေရိကန်မှာရှိနေတဲ့ဂျိုရှူအာဘန်အနေနဲ့ကဒီပြဿနာကိုတော့ကျော်လွှားနိုင်လိမ့်မယ်လို့ထင်တယ်ဒါပေမဲ့အချိန်တစ်ခုတော့ပေးရလိမ့်မယ်လို့လည်းကျွန်တော်ကတော့ထင်တယ်ပေါ့နော်ဒါပေမဲ့ဒီပြဿနာကပွဲထိုးဖို့အတွက်တဖြည်းဖြည်းနဲ့နေကပ်လာနေတဲ့ဂျိုရှူအာဘန်အတွက်စိတ်နှောကြဖြစ်เสียလေတော့ဖြစ်နေတယ်ဗျဒီရလေးတစ်ခုကိုပဲကျွန်တော်အနေနဲ့ကစိုးရိမ်မိတာဖြစ်တယ်ပေါ့နော် page ကတော့မကြခင်ပါပဲပြန်အားလိမ့်မယ်လို့တော့ထင်ပါတယ်ဟုတ်ကဲ့ပါဗျနောက်ထပ်သတင်းတစ်ပုဒ်ကိုကျွန်တော်အနေနဲ့ဆက်ပြီးတော့ပြောပါမယ်ဒီသတင်းကတော့ UFC ရဲ့ light heavyweight dan champion တယောက်ဖြစ်တဲ့ Alex Pereira ညီမကဒီမနေ့ကထိုးသက်ခဲ့တဲ့ပွဲမှာပဲ Alex Pereira လိုမျိုးပေဝိုင်လက်သေးနဲ့အဆုံးသက်ပေးသွားတာကိုတွေ့ရတာဗျဒီရကဥရောပမီဒီယာတွေကြားထဲမှာတော်တော်လေးကိုမှာပဲဖြစ်နေတယ်ပေါ့နော် Alex Pereira ညီမနာမည်ကတော့ Alan Pereira လို့ခေါ်တယ်ဗျသူကလည်း Alex Pereira လိုမျိုးပဲ Glory Kickboxing မှာတော်တော်လေးကိုပွဲတင်ပြီးထိုးထားခဲ့တဲ့သူတယောက်ဖြစ်တယ် Alex Pereira လိုမျိုးပဲ2021ခုနှစ်မှာ Glory Kickboxing ကနေထွက်ပြီးတော့MMA လောကတွေကိုဝင်ရောက်လာခဲ့တာဖြစ်တယ်ဒီကနေ့မနက်ကထိုးခဲ့တဲ့ပွဲမတိုင်ခင်ဒီ Alan Pereira ရဲ့ MMA record ကအလောက်ထိကောင်းလာကိုမတွေ့ရဘူးနှစ်ပွဲရှုံးပြီးတော့တစ်ပွဲပဲနိုင်လာတာကိုတွေ့ရတယ်ပေါ့နော်မနက်ကပွဲကတော့သူ့ရဲ့ MMA fighter ဘွားမှာဒုတိယမှာနိုင်ပွဲလည်းဖြစ်ခဲ့တယ်အဲ့တော့ MMA record ကလည်းနှစ်ပွဲနိုင်နှစ်ပွဲရှုံးဆိုပြီးတော့ဖြစ်လာခဲ့တယ်ဗျသူကကစ်ပေါင်စင်လောကမှာဆိုလို့ရရင်တော့တော်တော်လေးကိုကောင်းတဲ့ fighter တယောက်တော့ကျွန်တော်တို့ကသတ်မှတ်လို့ရတယ် record ပိုင်းဆိုင်ရာအရဆိုလို့ရရင်လည်း6ပွဲနိုင်ပြီးတော့နှစ်ပွဲရှုံးသွားတယ်ဆိုတော့အရင်မဆိုးရွားဘူးလို့ကျွန်တော်တို့ကပြောလို့ရတယ်နောက်ပြီးတော့သူက Alex Pereira လိုမျိုးပဲ Strike Fight ပိုင်းကိုအသားပေးပြီးကစားတဲ့ Fighter မှလည်းတယောက်ဖြစ်တယ်ပေါ့နော်မနက်ကထိုးရခဲ့တဲ့ပွဲစဉ်အပြီးမှာဆိုလို့ရှိရင် Pereira ပေးသက်တဲ့တော်တော်များကဒီ Alan Pereira ကိုလည်း UFC ကိုခေါ်သင့်တယ်ဆိုပြီးတော့ပြောတာကိုတွေ့ရတယ်နောက်ပြီးတော့တော်တော်များချီးကျူးနေကြတာပေါ့နော် Alex Pereira ကလည်းလဟုနဲ့ပတ်သက်ပြီးတော့တော်တော်လေးကိုမှပဲနာမည်ကြီးတယ်သူလဟုကလည်းအလုံးသိတဲ့အတိုင်းမှာတော်တော်လေးကြောက်ဖို့ကောင်းတယ်ထိကြပါပါရှိတယ်ပေါ့နော်မနေ့က Alan Pereira ကလည်းအဲအတိုင်းပဲ Alex Pereira အဆုံးသတ်တဲ့ပုံစံမျိုးနဲ့ပဲလဟုနဲ့ပဲအဆုံးသတ်သွားတာဗျာသိလားပုံမှန်တော်တော်များမှဆိုလို့ရှိရင်ဟာဒီမိသားစုကလဟုမိသားစုပဲဆိုပြီးတော့ထိုးထားတာလေဟာသားဖောက်တာလေးတော့မှပဲကျွန်တော်တို့ကတွေ့ကြရတယ်ပေါ့နော်အဲ့ဒီလဟုနဲ့အဆုံးသတ်ပြီးမှဆိုလို့ရှိရင်ကွင်းပေးမှာရှိနေတဲ့ Pereira ကိုပြေးပြီးတော့ပုတ်ဖက်ပြီးတော့အဝဲခံခဲ့တဲ့အရာကြီးလည်းတွေ့ရတယ်တော်တော်လေးကိုလှပါတဲ့မြင်ငွေလေးပေါ့နော်နောက်ပြီးတော့သူတို့နှစ်ယောက်ဖက်ပြီးတဲ့အချိန်မှာတကွင်းလုံးကချမာဆိုပြီးတော့မှပဲအဟွန်လေးရောက်တွေ့ရတယ်အတော်လေးကိုမိုက်တယ်ဗျာသိလားနောက်တစ်ခုဒီနေရာမှာဒူဆန်းနေတာကသူမနက်ကထုတ်သက်ခဲ့တဲ့ promotion ကဒူဘိုင်းအခြေစိုက်တဲ့ Combat Karate promotion ဖြစ်တယ်ဗျဒီ Combat Karate promotion အကြောင်းကိုကျွန်တော်အနေနဲ့အနည်းငယ်လေးပြပေးချင်တယ်အဲသိတဲ့သူတွေလည်းသိလောက်တယ်ပေါ့နော်ဒီ Combat Karate ဆိုတာကလွန်ခဲ့တဲ့ September လအစောပိုင်းမှာဆိုလို့ရှိရင်1 Championship ကိုတရားဝင်စစ်ကြင်ညာထားတဲ့ promotion တစ်ခုဖြစ်တယ်ဗျစစ်ကြင်ညာရတဲ့အကြောင်းရင်းကတော့1 Championship ကသူတို့ရှိမှရှိနေတဲ့ fighter တွေကိုအရန်ကိုဖိနှိပ်ထားတာကြောင့်သူတို့ဘက်ကနေပြီးစစ်ကြင်ညာတာဖြစ်တယ်လို့အတီလင်းပြောဆိုထားတာကိုတွေ့ရတယ်နောက်ပြီးတော့အဲ့ဒီ Combat Karate ရဲ့အခရကိုတိုင်းကို1 Championship ဟာအခုချိန်ထိ American Dollar တန်400အထိကိုအရှုံးပေါ်ထားတယ်ဆိုပြီးတော့တရားဝင်ကဖွင့်ပြထားတာကိုတွေ့ရတယ်နောက်ပြီးတော့သူတို့ရဲ့လုပ်ပုံကိုင်ပုံတွေကလည်းအချိုးမပြေဘူးပေါ့နော်သူတို့ရှိမှရှိနေတဲ့ fighter တွေကိုတန်ဖိုးမထားဘူးပြောမယ်ဆိုလို့ရှိရင်ဗျာသူတို့ကပွဲမပေးနိုင်ဘူးလို့ပြောချင်တဲ့အထိပဲဒါပေမဲ့သူတို့ကပွဲမပေးနိုင်သည့်တန်အောင်တခြား promotion ကိုတွားခွင့်လည်းမပေးထားဘူးစကြုပ်စာတန်းနေနဲ့ဥပဒေအရအများကြီးကိုချုပ်ကန့်ထားတယ်ဆိုပြီးတော့ one championship ကိုပြောထားတာကိုတွေ့ရတယ်အကယ်၍ fighter တွေကသူတို့ promotion ကိုကန့်လန့်တိုက်ပြီးတော့တွားမယ်ဆိုလို့ရှိရင်တော့မှပဲတခြား promotion မှာထိုးလို့မရအောင်ချင်းချောက်တာမျိုးတွေပြီးလို့ရှိရင်ဂျင်တွေနဲ့ပတ်သက်ပြီးတော့လည်း control အရင်လောက်တာမျိုးတွေကိုလည်းတွေ့ရတယ်ဆိုပြီးတော့ combat karate ရဲ့အကူရာကပြောထားတာကိုတွေ့ရတယ်ပေါ့နော်တကယ်လည်းမှန်တယ်ဗျာကျွန်တော်တို့ one championship ရဲ့တကယ်နာမည်ကြီး fighter တွေထဲမှာဆိုလို့ရှိရင် Bradley Village သူဆိုလို့ရှိရင်တနှစ်ကျော်လောက်အထိပွဲမထိုးရဘဲနဲ့နောက်ဆုံးမှာ1 championship နဲ့လမ်းခွဲသွားခဲ့တာကိုတွေ့ရတယ်ကျွန်တော်တို့ online အန်ဆန်းကြီးကိုတိုင်လည်းဒီလိုရာမျိုးတွေကိုခံစားခဲ့ရတယ်တနှစ်ကျော်လောက်အထိပွဲဝေးတယ်ဗျာသူ့အနေနဲ့ online အန်ဆန်းကြီးကိုဆက်တော့ကန်လန်းနေတယ်ဆိုလို့ရှိရင်
ฟาโรห์เนี่ยป่วยเส้นปีกเรือก็แก้หลังลุยอะไรอย่างแต่ทำไมตุรกีก็จะช่วยเช่นแหล่งน้ำบีดอ่ะน้ำส่งมาพิมพ์มันเลยลัวได้เช่นจะมาด่าซาโจก็ช่วยส่งเลยได้พี่เลยวะเนาะลุยยามอยู่ดีสิลุงเองเนี่ยลาไปงานสูรุ่งเนี่ยรานีอาร์ดีเรย์ลูกไฟดามิโอรีผู้ช่วยชาลูกไฟดามิโอรีอะคุณลามะวันวันสนายพี่แอมบุยมาเช็คที่บูเรนท์ทุ่มเต็มเมื่ออันนี้จะเมื่อซานุสูรุ่งเนี่ยแหละที่ใจเมื่อวะเนาะวันเช้าเมื่อเช้าเนี่ยตัวเล็กก็มาไปพัฒนาเรื่องมีอาชีพก็ตะเคเรน้ำส่งมาวันเช้าเมื่อเช้าก็ตุรกีพี่แอมบุยชอบไปเลยอะไรไฟดามิโอไฟตามิโอรีเลยสิเลยพี่ปีนี้ฉันเชื่อเลยล่าสุดเลยไฟตามิโอรีเลยสิเลยแล้วพี่เอามาดูเลยเนี่ยไฟตามิโอรีเนี่ยวันเช้าแม่งชี้ชาร์เลยมาอากูเอพีเอรีก็จะโดนเลยกูจีเลยดิฉันเห็นเนี่ยพัตตาปีเลยคอมบัคราดีก็ลุ้นที่เชียงจะพ่อหนีเราด้วยอะไรวะเนาะพี่เอามาดูเลยเนี่ยวันเช้าแม่งชี้อัตวินเดินเนี่ยกองลงกูวันเช้าแม่งชี้กูกำลังตายเนี่ยไฟตามิโอรีสิก็ตัวใหญ่อยู่พี่เนาะวันเช้าแม่งชี้กูตายข่ายเนี่ยมิโอรีเลยด้วยอะไรไอ้พี่เอาเจนน่าก็คอมบัคราดีสุดแล้วก็ดีลูกนี้โปรโมชั่นที่คุ้มพี่เลยอะคุณวันเช้าแม่งชนะเลยพัฒนาตานี่เลยโปรโมชั่นที่คุ้มพี่เลยทีมงานก็หาสูตรเช่นเอลส์ปาเรียเงี้ยมาทุกตัวเกิดเลยโปรโมชั่นอะไรดีคอมบัคคราดิสเลยโปรโมชั่นพี่เลยสุดแล้วก็ชนะนี่เนี่ยก็ปูดูด้านนี่เนี่ยเชียงบีอาร์พีนะพี่ป๋าเลยฮาวิบีนั่นแหละที่นี่ปูนี่เนี่ยก็ตัววันเช้าแม่งเชียร์วันวันสินนั่งพี่เอ็มเวจังมาดีพี่เอ็มเวก็รู้แล้วแม่งนึกว่ามาโคยันเนี่ยมาลอมบีพาวเซนสเตเดียมมาเชียงบ้าตัวมาพี่เลยไอ้ยังว่าสูตรเช่นดีพี่เอ็มเวก็แอตแลนดาน้องสาวมาเชนี่จ้องท่านนั่งงงเปลี่ยนวิโรชวยลากีรับพี่เลยมาริกามาเชื่อป้ามาลุจินยาทารุงอะไรตัวนี้เนี่ยก็กระเป๋าลูกเวลีเวลีซีซันท่าเกเรแต่เมื่อไอ้ป่วยสิ่งเดียกับตาวันชายน่ะจนถ้าวัดดูยาป่วยสิ่งอาจจะตัววีดอเช็คบูเตนเนี่ยนิซามเมซันดูยาสตอเวตันเก็บเอาเงินเชื่อมันลูกเวลีเปลี่ยนวิโรเทตุนลากีเรแล้วที่ป่วยสิ่งก็ลงมือกวนเนี่ยมาตัวจีจินเนี่ยตัวนี้เนี่ยคู่เชียงมาลัมเบอร์ดีก็เวลุยอะไรเลยลัมเบอร์ดีอันนี้ต้องซีการ์เราปะท้องไงเอาเวียนยันเพื่อนเดียวอันนี้ปูบีเราเมียมาลัมเบอร์น้องดารุ่ยเลยสี่เลยวะเนาะอันนี้ต้องการเราปะท้องไงเพื่อนเดียวแล้วอันนี้ปูบีก็คุยเนี่ยมาตัวจริงจริงนะตัวเรนเน่เวียนยันไม่ใช่ออฟฟิเชียลเว็บไซต์เดมาลัมเวลุยอะไรหรอลงมือคุยมาเลยตัวบีโรเวลุยยานี่ทีเดียวเนาะนั่นคือมีอะไรก็ดีเป็นเวียนมาชนะเรียบมาไฟตาเรียบป่าวเวลามาถ้ามูลเชียงมาป่าวเวลาอุลาสุราการ์ชนะรู้ก็สามที่ตัวมาพิเดียวเนาะนั่นที่เรียกว่าจังพยองเมสเซอร์เชียงมันนี่ก็เป็นชนะรู้พิจารณาในมาตรฐานก็มาเป็นพิเคเรตากิรุยเยจีเบลูที่เรียกเนาะที่เรียกนั้นพัฒนาไปยอดทีมนั้นมาพอเราชนะนี่ไล่วิจิเลยก็มาที่เรียกก็ในนั้นชนะพิจารณาในมาตรฐานก็มาเป็นป้วนในเราด้วยอะไรเป็นเอาโพสต์โลดเรียนฐานาเรียกเลยที่เรียกก็เปลี่ยนวิโรที่ฐานาก็ด้วยอะไรพี่ยังก็บอกสิ่งนั้นลงเว็บไซต์ด้วยมาที่เรียกก็เปลี่ยนวิโรเชื่อถือด้วยอะไรนั่นแล้วที่เขาจะจับมาในงานมาสรุปจริงที่เรียกก็ปูวิโรก็เปลี่ยนแน่นอนแบบแต่ทากิรุโกะเลยจะเป็นปีตัดทรีก้าตัวนี้ก็ชิจูนิจาราทรีอะไรถ้าเป็นอินเดเนชั่นปีตัดทรีก้าเลยตัวนี้ก็มาแบบชิจูนิจาราก็ทรีอะไรบ้างนะตู้เนี่ยเนี่ยก็แต่เมื่อพิจารณาตั้งสิ่งสานาก็พิจิบีเลยสิว่าตู้จะเสกตัวเราก็ตัวนี้ก็เปรียบเอาเนี่ยสูบีว่าพัฒนาจาระมาอย่างปีตัดทรีจาระมาก็ตัวนี้ก็มาแบบชิจูมูริแค่เนี่ยราพิจารณาที่ตรงนี้เนี่ยพัฒนาไปเรื่อยเลยก็ไปยังก็ปีตัดทรีมีการตั้งสิ่งก็ตีทามีลาจาระนับวันมาสรุปสิ่งเนี่ยตั้งสิ่งก็สังเกตเมเนี่ยปูมยาลาเลยไม่รู้ฉันก็รำเบียนเนี่ยแล้วตั้งแต่เนี่ยนับบัวจะเนี่ยแบบเราที่ตัวไหนมาเลยตัวตัวไหนเราเช่นตัวไหนแต่เรายาวมาในท่าดีกูสิ่งใดก็เลยฉันรู้ก็ที่นี่มาตรีมาพี่เนี่ยแล้วตากีรีเย่เบลูก็ฉันมันนี่ก็พี่เขาเกิดลูกไปอพปักก็นายาเนี่ยวันวันสจิวเรชินเนี่ยพี่เด้แต่เมื่อตู้เนี่ยก็แบบเราเอามาดิลูกไปแล้วปนนั้นมันเลยลูกไปสุราโกรักคู่เช่นที่ทุกอย่างทารามาตรีอาเทวานะแล้วฉันรู้ดีอย่างก็เลยสั่งสั่งจิตวามาอย่าเรียบพี่บาร์เนี่ยพี่เขาก็บอกว่าดารีก็เราฉันนี่แต่เดี๋ยวนี้ก็ลาวิโรเดี๋ยวจะไปรับไปบ้านเลยน้องผู้หญิงมาเป็นด้วยว่าไหมส่วนนี้จิวเลตระอารมณ์ก็เจสุมยาอีกทีมาเลย